Minglava, Sierra Dini, TV word processing spot, no? Word processing to go processing Mama Sierra, the Microsoft company, and the told the Microsoft Word goes here dome. Not the cha, the word processing in a better be applications delay she did. Now, who are Sierra Microsoft Word the Domia applications model Dawe Sierra who told me the text table formatting low me layout table being similar. Now, Dario Sierra who did the video my pepper. So the video the thing and the key concept she era pale so recajaro text table below me colo general PMLE layout table design tomale now the table blue PMLE a table blue samale now the yeti don't pay the mail merching Cambridge by people addicts some people mail merchings or the Microsoft Word net not made a cranashi erjamlo serva the bani golongo video power part 2 part 3 sashi me colon zero dima pyadame Akadinia the part 1 okay, that's why let's get started. Not zero salary. So there are Microsoft Word, no? The text data who be there. Earlier, so nearly text go zero format logi me. The format that they may low not nenebo, no. Okay, be not orientation is a biology. Riga layout machine. Dari ko layout machine. Layout that is margin go margins or adi who be my mini are sada be mini a few dali. A few dali must narrow nailogy quasi beauty on my pidams. If you dali a GMR, no, and a margin here is not cheap PNG. Margin customized in a PNG. Customized PNG or Sarah about top go 3 centimeter. Also, top net bottom maga header footer is here to you. Adam said in a GG time 3 centimeter. Left ma 2 centimeter, right ma 2 centimeter, low time. No, okay, paper major zero paper go no pay music is A4 zero could have be that one. Miano appear the letter net default ma ladder. No, so okay, as a zero the paper A4 issue merging out the music say jai be me the top button left right. Get out of tala, get out of zero the south chosa channel look horrible. No, okay. Now who are the gong you zero balo channel or landscape name tala no okay. Customized low zero go pin ship PMB no view ma zero ba jilo ya so view ma no one page so on jilo ya one page that 100% that g no that one page ne g no and one page g so that some of them na bo zi myin ara po no that layout design လုပ်နေတဲ့အတွက်ကြောင့်မလို့ zero layout လုပ်နေတဲ့ပြင်တာ text တစ်ခုချင်းစီကိုရိုက်နေဆိုရင်တော့ဒီ font ကသေးတယ်မျက်စိပြတ်လိမ့်မယ်เนาะဒါမျိုးမလုံနဲ့နည်းနည်းလေးကြည့်ပြီးတော့မှလုပ်ပါ okay ဆိုတော့ဆရာဒီက landscape orientation ကိုလည်းဒီမှာပြင်လို့ရတယ်เนาะ portrait landscape ကိုဒီမှာပြင်လို့ရတယ်ပါဆိုပြီးတော့เนาะဆိုတော့နောက်တစ်ခုက page size ကိုလည်းဒီမှာစိတ်ကြိုက်လာပြင်လို့ရအများကြီးပဲဒီမှာ option တွေအများကြီးရှိရွေးလို့ရတယ်เนาะ okay column ကိုဆရာခွဲကြည့်အောင်เนาะ column မခွဲသေးခင်မှာเนาะဒီ line တွေကိုဆရာဘာလုပ်လိုက်မလဲဆိုတော့ဒီကောင်တွေအကုန်လုံးကိုဆရာဘာလုပ်လိုက်မလဲဆိုတော့home ထဲမှာသူရှိပြီးသားမူလရှိပြီးသား format ကိုဆရာ clear လုပ်လိုက်မယ် clear all formatting ပေါ့နော်အဲ့ကောင်နှိပ်လိုက်မယ်ကွာအဲ့လိုဖြစ်သွားတယ်ဘာ format မှမရှိတော့ဘူးဆရာတို့နော်ပါလာတဲ့ default format တွေကိုပျောက်သွားပြီးတဲ့ဟာကိုမှဆရာပြန်ပြီးတော့သူပြင်မယ်ဆိုအားလုံးကိုဆရာ select လုပ်လိုက်မယ်နော်ဒီလို select လုပ်ဖို့လို့နေဒီလိုလုပ်လေရတယ် control A နှိပ်လိုက်လေရတယ် control A လို့နှိပ်လိုက်လေရတယ်နော်ဒါမှမဟုတ်ဒီလို cursor ကိုလိုရတဲ့နေရာနေပြီးတော့ဒီလိုမျိုးဆွဲသွားလေရတယ်စရှိသည်ပဲပေါ့နော် okay ဒါဆိုလို့ရှိရင်ဆရာတို့ဘာလုပ်လို့ရမလဲဆိုတော့သူ့ကို font size ကိုဆရာဘာလုပ်မလဲဆိုတော့14ပြောင်းလိုက်မယ်နော်14ပြောင်းလိုက်မယ်ကြီးသွားပြီပြီးတော့နောက်တစ်ခုကသူ့ကို sans serif ပြောင်းမယ် sans serif ဆိုတာကဒါကအခု serif font sans serif ပြောင်းကြည့်မယ်ဆရာတို့နော် sans serif ကတော့ area နော် area မှာမဟုတ်ဒီပြဟာတွေထည့်လို့ရအဓိက serif နဲ့ sans serif နဲ့အဓိကကွာခြားချက်ရှိတယ်အဲ့ဒါအဓိကကွာခြားချက်ကဘာလဲဆိုတော့ okay ဒီကောင် view ကိုဒီကောင် site ကိုဒီမှာလာမချင်းတော့ပဲဒီမြားလေးဒီ plus key လေးနှိပ်ပြမယ်နော် okay ဒီမှာကြီး advantages နဲ့ disadvantages ကတော့ဆရာတို့က bold လုပ်ပေးလိုက်မယ် disadvantages ကိုလည်း bold လုပ်ပေးလိုက်မယ်ဒါပေမဲ့ဆရာ disadvantages ကိုဆရာက serif font ပြောင်းပြမယ်နော်ဟုတ်တယ်လားserif font ဒါကြတော့ဘာလဲဆိုတော့ sans serif font နော် the serif font ရဲ့နဲ့ sans serif font အဓိကမတူတာပါလဲဆိုတော့စလုံးတစ်လုံးချင်းစီအဆုံးသတ်မှာအချွန်လေးတွေပါတယ်အကွေးလေးတွေမှာသူအထူလေးတွေက sans serif မှာဆိုလို့ရှိရင်ညီတယ် serif မှာဆိုရင်မညီဘူးเนาะမညီဘူးတွေ့မှာ D ဆိုရင်တော့အပေါ်လေးကပါပြီးနောက်မှာ2ပါတယ်အဲ့လိုမျိုးပေါ့နော်
E ဆိုလို့ရှိရင် to တဲ့ဘန်းလေးရှိရပါတဲ့ဘန်းလေးရှိ S ဆိုရင်လည်းအဲ့လိုပဲပေါ့နော်ဒီ sans serif က S နဲ့ serif S နဲ့ဆိုမတူတယ်လားနော် sans serif S ကကြတော့ပါဆိုတော့ thickness တူတယ်စလုံးရဲ့အထူတူတယ်ဒီကောင်ကအထူမတူအလယ်လေးမှာတူပြီးတော့အပေါ်နဲ့အောက်နဲ့ဘာလေးအဲ့လိုလေးကွာfont အုပ်စုကကြိုက်တာသုံးလို့ရတယ် time news roman တို့ area တို့မှာမဟုတ်ဘူးအဓိကဒီအချက်တွေကွာခြားတဲ့ဘယ် font အမျိုးအစား font design ဆိုသုံးလို့ရတယ်နော်ဆိုတော့နောက်တစ်ခု advantages and disadvantages of networking ဆိုတော့အဲ့ဒီကောင်ဒါတော့ဆရာတို့က font size ကိုဟိုလောက်လိုက်မယ်26လောက်ထားလိုက်မယ်ဒါမှလည်းကြည့်လို့ကောင်းမယ်ပြီးနောက်က bold လုပ်လိုက်မယ်နော် okay ဆိုတော့ခုနကဆရာတို့က advantages နဲ့ disadvantages ဒီကောင် disadvantages ကဆရာတို့က sans serif လို့ခြင်းတယ်နော် area ပြောင်းလိုက်မယ်နော် area ပြောင်းလိုက်မယ်ပြောင်းလိုက်တဲ့အခါကျတော့နော်ဆိုတော့ဒီကောင်ပြောင်းလိုက်ပြီးတဲ့အခါကျတော့ဆရာတို့အခုဒီမှာဆရာတို့လိုချင်တဲ့ design အနေထားကမိုက်နေပြီဒါပေမဲ့ဆရာတို့ဘာလို့မလဲဆိုတော့ column နှစ်ခုခွဲခြင်းတယ်နော် column နှစ်ခုခွဲခြင်းတယ်နော်ဆိုတော့ okay ဒီကောင်ကို column နှစ်ခုခွဲမယ်ဆိုတော့ခွဲမဲ့စာသားတွေကိုဆရာနော် select အရင်လုပ်လိုက်မယ်နော်ဆိုတော့ insert layout နော် column မှာဆရာ2လို့ရွေးလိုက်မယ် okay ဒီလိုဖြစ်သွားပြီအဲ့ဒီလိုဖြစ်သွားပြီ column နှစ်ခုဆရာရွေးတာcolumn မှာလို့2လို့ရွေးလိုက်တယ်ဒါ ready made ရွေးလိုက်တာပေါ့နော်ပြန်ပြောပြမယ်နော် control C နှိပ်ပြီးတော့ column မှာဆရာက more columns ထဲမှာဝင်ပြီးတော့ဒီမှာ2ကိုဝင်ပြီးတော့မှသူတို့နှစ်ခုရဲ့ spacing ကြားမှာဒီမှာကိုယ်စိတ်ကြဒီမှာပေးလို့ရတယ်နော်1 cm လို့ဆရာပေးလိုက်မယ်ပြီးနောက်တစ်ခုက make sure ကျင်းနေအောင်လို့ဒါ selected text ဖြစ်နေရမယ်နော် whole document မဟုတ်ဘူး okay နှိပ်လိုက်တော့ဟုတ်ပြီဒါဆိုရင် column ခွဲပါ column ခွဲပါပြီမယ်ဆရာ advantages ကတတ် disadvantages ကတတ်အဲ့လိုလိုချင်တယ်အဲ့ဒါ disadvantages ရှေ့မှာ cursor လေးဒီလိုနေရာချလိုက်အဲ့တော့ cursor လေးနေရာချပြီးရင်ဆရာတို့ဘာလုပ်မလဲဆိုတော့ breaks ထဲမှာ column break ကိုနှိပ်ဆရာနှိပ်မယ်ဒါ column break နော်အဲ့ဒါဆိုရင်ဆရာတို့ဟိုဘက်ဒီဘက်ရှင်ပြီးတော့ကြည့်လို့ရသွားတယ်အနေထားဖြစ်သွားပြီနော်ဒါဆိုကြည့်လို့တော်တော်ကောင်းသွားပြီပေါ့နော် okayနောက်တစ်ခုကဆရာတို့က header မှာဆရာတစ်ခုထည့်ကြည့်အောင်နော် header မှာဆရာတို့ double click နှိပ်လိုက်တာအဲ့လို double click မနှိပ်ချင်ဘူးဆိုလို့ရှိရင် insert ထဲမှာဒီကောင်က header ထဲမှာဒီလိုရှိတယ် header ထဲမှာဆရာတို့ကဒီမှာ blank header ဆိုပြီးဒီမှာရွေးလိုက်ဒီမှာ type here ဆိုတဲ့နေရာမှာဆရာတို့ကဒီနေရာမှာကိုယ့်ရဲ့နာမည်ရေးလိုက်မယ်ပြီးနောက်တစ်ခုကigcse student အနေနဲ့ Cambridge ပဲဖြစ်ဖြစ် Edexcel လို့ဖြစ်ဖြစ်private အနေနဲ့ဖြစ်မယ်ဆိုရင် center number BU001 and then ကိုယ့်ရဲ့ candidate number ကိုယ့်ခုံနံပါတ်ပေါ့နော်ကိုယ့်ပိုင်နံပါတ်ပေါ့နော်အဲ့ဒါကြတော့ဆရာတို့အခုလောလောဆယ်ကိုကြိုက်တာကိုပေးအဲ့ဒါတော့ exam paper register လုပ်ပြီးတော့မှဒီနံပါတ်ကထွက်တာ哦ပြီးဆရာတို့က header မှာလို့ထည့်ပြီးသွားပြီဆို footer မှာfooter မှာလည်းဆရာတို့ထည့်မယ် footer မှာဆရာဒီမှာ file name နဲ့ file path ကိုထည့်ခြင်းတယ်နော် file name နဲ့ file quick paths ထဲမှာရှိတယ်နော်ဒါ quick paths ထဲမှာရှိရယ် quick paths ထဲမှာဘာထည့်မလဲဆိုတော့ဆရာတို့ feed ဆိုတော့ရွေးလိုက်မယ်ဒီလိုမျိုး dialog box တစ်ခုပေါ်လာမယ်အဲ့ထဲမှာဆရာတို့ကဘာလဲဆိုတော့file ပေါ့နော် F လို့ဆရာနှိပ်လိုက် file name လို့ပါတယ်မှာပေါ်လာလိမ့်မယ်နော် file name လို့ပါတယ်မှာပေါ်လာလိမ့်မယ် file name file name ကိုဆရာတို့ nan နေပဲဆရာတို့ format မှာထားပြီးတော့ add path to file name ဆရာတို့ရွေးလိုက်မယ်နော်ဆိုတော့ file လမ်းကြောင်းပေါ့ပြောမယ် directory ကိုပါဆရာတို့ရဒီ file ရှိနေတယ် folder ရှိနေတဲ့နေရာကိုပါဆရာတို့ရတယ် okay နောက်တစ်ခုကကြတော့ဆရာ page number ကိုဆရာတက်ချင်တဲ့ခါကျတော့ဆရာဒီမှာဒီ ruler ပေါ်မှာဒီလို right line ဆိုရယ် right tab လေးရှိတယ်မှာဒါလေးဆရာဖြုတ်လိုက်တယ်ဆိုတော့ click နှိပ်ပြီးအောက်ကိုဆွဲချလိုက်တယ်ဒါလေးဆရာဖြုတ်လိုက်မလို့ဆရာဒီ ruler တချို့မမြင်ရမှာမဟုတ်ဘူးမမြင်ရအောင်ဆို view ထဲမှာ ruler ဆိုတာကိုဒီမှာ check လုပ်ပေးရမယ်အဲဆိုမြင်ရလိမ့်မယ်ဒီ view ထဲမှာနော် view ထဲမှာ okay ပြီးသွားရင်ဆရာဒီမှာဒီ down လေးမှာတွေ့တာဒါ left align เนาะဒါ left tab လို့ခေါ်တယ်ဒါ center tab ဒါ right tab okay right tab ကိုရောက်သွားပြီဆိုရင် ruler ပေါ်မှာ mouse ကို click ချက်နှိပ်လိုက်ကြိုက်တဲ့နေရာနှိပ်ပြီးသွားရင်ပေါ်လာလိမ့်မယ်အဲ့ဒါဆွဲလိုက်เนาะ drag လုပ်သွားလိုက်เนาะဆိုတော့ဆရာဒါတောင်ဆုံးအစွန်စီဆရာဆွဲသွားလိုက်တယ်အဲ့ဒီကဆွဲသွားပြီးဒီမှာကာဆာကိုဒီနေရာမှာဘေးမှာပြန်ချပြီးရင် keyboard က tab tab ကိုနှိပ်လိုက်တော့တန်းပြီးရောက်သွားလိမ့်မယ်ဆရာတို့လိုချင်တဲ့နေရာအောင်ပြီးတော့မှဆရာတို့ခုနကတော့က header and footer ဆိုတဲ့ဒီ tab ထဲမှာเนาะဒီ tab ထဲမှာဆရာတို့ quick path ဆိုတဲ့အပိုင်းထဲမှာ feed ထဲမှာဆရာတို့ဗာလဲဆိုတော့ page number ပေါ့เนาะ page ကိုဆရာတို့ရွေးမှာ format ကဒီ format နဲ့သွားမယ်ဆိုရင် okay နှိပ်လိုက် wow okay ဒါဆို page number ရ file name from breadth ရပြီ header footer မှာ
ကိုယ့်နာမည်ပါပြီဆိုရင်ဆရာတို့ဒီမှာပြန်ပိတ်လိုက်နော် close လုပ်လိုက်ရင်ဆရာတို့ဒီမှာဒီပုံစံနဲ့မြင်ရလိမ့်မယ် okay ဆရာတို့ဒီနေ့ဒီ video မှာတော့ဒီလောက်ပဲဒီ video ကိုလေ့ကျင့်ဖို့အတွက်ဒီ file resource file ကိုလည်းဒီ video ရဲ့အောက်မှာဆရာပေးပေးထားမယ် okay ဒီ advantages လေးကိုနည်းနည်းလေးကြည့်လိုက်အောင်နော်ဆိုသူall font size က free ဖြစ်နေအခုဆရာတို့ကဘယ်လောက်ပြောင်းလိုက်မလဲဆိုတော့16လောက်ပြောင်းလိုက်ပါနော်နည်းနည်းကြီးသွားတာပို့ပြီးကြည့်လို့ကောင်းတယ်နော် okay နော်ဒါဆိုရပါပြီနော်ကိုယ်စိတ်ကြိုက် customize လုပ်လို့ရတယ်နော် okay thank you for watching နော်ဒီ video အောက်မှာဆရာဒီresource file လေး download ချလို့ရပြီးတော့ပြန်လေ့ကျင့်လို့ရအောင်ပေးထားမယ်နောက်ထပ် video တွေမှာဒီ word processing နဲ့ပတ်သက်ပြီးတော့တခြားသိရမယ့်အပိုင်းတွေအများကြီးရှိတယ်အခုဆက်ပြောပြသွားမယ်နော်